စင်ကူနိုင်ငံမှာကျင်းပပြီးစီးသွားတဲ့12ကြိမ်မြောက်ရှစ်တောင်အရှကာယဖလပြိုင်ပွဲမှာဆွေတိုက်စိတ်စုရရှိခဲ့တဲ့မတ်အေးဆိုအကြောင်းကိုဒေါ်ရင်မင်းဦးကတင်ဆက်ပေးထားပါရခင်ဗျာ။အသက်24နှစ်အရွယ်ကုန်ထုတ်ဓာတုဗေဒပွဲရတူဖြစ်တဲ့မအေးဆိုးဟာ16နှစ်အရွယ်တည်းကအာကစားလောကတွေကိုဝင်ရောက်လာတာဖြစ်ပြီးအသက်20ကစလို့ဒီကာယပလအာကစားနေကိုတစိုင်းမမှတ်ကစားခဲ့တာပါ။သူဟာနိုင်ငံတကာပွဲ၄ပွဲကိုကစားခဲ့ပြီးစုစိတ်တွေလည်းရရှိခဲ့ပါဗျ။ဇွန်လ16ရက်နေ့စင်ကာပူနိုင်ငံမှာကျင်းပခဲ့တဲ့ဆန်းနှကြိမ်မြောက်အရှေ့တောင်အာရှကာယပလပြိုင်ပွဲမှာတော့ဖြူတစိတ်ကိုစကူရရှိခဲ့ပြီးသူဟာအရှင်ဖြစ်သူစင်ကာပူနိုင်ငံကကစားသမားနဲ့အကြိတ်အနဲ့အရှင်ပြန်ခဲ့ရတာဖြစ်ပါတယ်။ဘာမှပြန်ခင်တော့ရောပေါ့နော်။ကိုရဲ့ပြိုင်ဘက်အနေနဲ့တော့ထိုင်းရဲ့ VNN လို့ထင်ခဲ့တယ်ပေါ့နော်။ဒါပေမဲ့တကယ်သွားပြီးတော့ပြန်ရတဲ့အခါမှာအင်ရှင်နိုင်ငံကအရန်ကိုကောင်းတယ်ပေါ့နော်။ကောင်းတော့အင်ရှင်ကလည်းကိုရဲ့ပြိုင်ဘက်ထဲမှာနိုင်ငံတစ်ခုအနေနဲ့ပါဝင်လာတယ်ပေါ့နော်။အဲ့တော့အဓိကကထိုင်းနဲ့ VNN ဆိုတာလို့ရှိအင်ရှင်ကပြီးတော့အင်ရှင်နိုင်ငံနဲ့ဖြစ်တယ်။အဲပြီးတော့သူတို့ရဲ့ဟိုမဆက်ကလတီကလည်းအရင်နှစ်တည်းကထပ်ပို့ပြီးကောင်းလာတယ်ပေါ့နော်အဲဒါကြောင့်မလို့အရန်ကိုပြိုင်မဲ့အနေနဲ့ဖြစ်ခဲ့တယ်ပေါ့ဟိုဘက်မှာသူတို့ထပ်ဆိုလို့ရှိရင်ဒီ squad ပေါင်မဆက်ပိုင်းမှာသူတို့ထပ်အရန်အားတာခဲ့တယ်ပေါ့စေပေါ်မှာအတွင်းကန်ဝတ်ဆောင်တဲ့အရှင်မြန်လင်ကသူ့ရဲ့ခံစားချက်ကိုတော့အခုလိုပြောပြထားပါတယ်ချို့ရရကြောင့်ထင်ကြတယ်မဆက်ရှိလို့ရှိရင်ယောက်ျားကြီးဖြစ်သွားမလားပေါ့ဟုတ်တယ်မလားယောက်ျားဆန်နေပါပဲပေါ့ဒါပေမဲ့စေပေါ်မှာယောက်ျားမဆန်အောင်ပြရတယ်ပေါ့နော်အဲ့လိုမျိုးတွေဆိုတော့ဒီ2 piece နဲ့မှသာဒါကမဆက်ရှိလားရှိလားမရှိလားကောင်းလားမကောင်းလားကွဲလားမကွဲလားဆိုတာကဒီဟာနဲ့မှပေါ်ရမှာအဲ့ဒါကြောင့်တို့ရဲ့ငိုတဲ့အသက်မှတ်ထားတဲ့ပြိုင်ပွဲဝင်ဆောင်ဒီ2 piece ပဲဖြစ်တယ်ဟုတ်အဲပထမဆုံးတော့နည်းနည်းပေါ့ဟိုကွန်ဂျူဘတ်တော့ဆိုတော့နည်းနည်းတော့ရှက်တာရပါတော့ဖြစ်တာပေါ့ဒါပေမဲ့လည်းဒါကစင်ပေါ်မှာပြရတာဒီတမိနစ်ခွဲပဲလို့ဆိုကိုယ့်ရဲ့နိုင်ငံအတွက်စူးစမ်းပိုင်ခွင့်ဒီတမိနစ်ခွဲအတွင်းမှာပဲရှိတယ်တမိနစ်ခွဲပြီးတော့မှထပ်စူးစမ်းစင်ပေါ်တက်ချင်တယ်ဆိုပြီးတော့သွားပြီးတော့တက်လို့မရအောင်အဲ့တော့အဲ့ဒီအချိန်မှာတော့လုံးဝဘာမှကိုအခုနောက်ပိုင်းဆိုလို့ရှိရင်တော့ဘာမှရှက်တာတွေပါမှမရှိဘူးမျိုးသမီးတွေအနေနဲ့လည်းကျမရဲ့အတွက်အားကားပြုလုပ်တဲ့လို့လည်းသူကအကြံပေးထားပါဗျ။အစားလျှော့ပြီးပိန်လိုက်လို့ရှိရင်လူတွေရော့ရော့ကြီးနဲ့ပိန်သွားတာရှိတယ်ပေါ့နော်။အဲ့တော့ဒါပေမဲ့အဲ့လိုမျိုးမဖြစ်အောင်အလေးလေးတွေနဲ့တွဲဖက်ပြီးကစားကြရတယ်ပေါ့။အဲ့တော့အလေးနဲ့ကစားခြင်းဟာဆိုလို့ရှိရင်ပိန်သွားပိန်တဲ့လူပဲဖြစ်ရွာတဲ့လူပဲဖြစ်ဖြစ်ကြည့်လိုက်လို့ရှိရင်လုံးဝ fit ဖြစ်နေတယ်ပေါ့နော်။ပြီးလို့ရှိရင်အဲ့လိုမျိုးခန္ဓာကိုယ်အတွက်ဆိုလို့ရှိရင်လည်းဟိုတောင်းတဖျက်ဖျောက်လေးအကျိုးသက်ရောက်မှုရှိမယ်ပြီးလို့ရှိရင်အဲတက်လုံနေလဲကောင်းလာမယ်ပြီးတော့စိတ်ထက်ရေးအရာလဲကိုကကြန့်ခိုင်တဲ့အားကစားနည်းကိုကစားနေကြတယ်မဟုတ်စိတ်ထက်အရာလဲကြန့်ခိုင်တယ်ပြီးတော့ပြင်မတက်ရောက်လာမယ်အဲဟိုပေါ့နော်ယောဂါတွေလဲကင်းဝင်မယ်ပေါ့နော်အဖက်ဖက်ကကြည့်လို့ရှိရင်ဒီအားကစားနည်းကအရန်ကိုကောင်းပါတယ်အေးဆိုဟာဩဂတ်လမှာကျင်းပမယ်အာရှအဆင့်ပြိုင်ပွဲဝင်ခွင့်ရဖို့အတွက်ဆက်လက်လေ့ကျင့်နေပါတယ်မြန်မာနိုင်ငံကအမျိုးသမီးကာယဖလအာကစားသမားတွေကို2012ခုနှစ်မှာစတင်ပြီးနိုင်ငံတကာပွဲစဉ်တွေကိုရှင်ပြိုင်နေခဲ့တာဖြစ်ပါတယ်ကျွန်မယမင်းဦးပါရှင်